ဟုတ်တယ်မမီခင်ရဲ့အရန်ချမ်းခိုင်နေပါလဲဆိုရင်ဟိုသူပြောခဲ့တဲ့စကားတွေထဲမှာမေဒီမမီတည်တယ်သူနဲ့ရသလောက်သူအသက်ရှင်သွားမယ်ပေါ့နော်ပြီးတော့နောက်ဆုံးချိန်ထိသူအကောင်းဆုံးကြိုးစားသွားမယ်ဆိုပြီးတော့သူပြောခဲ့တဲ့စကားတွေတွေကမေဒီကိုမှမဟုတ်ဘူးဒါသူလူတိုင်းကိုပြောတယ်သူရဲ့ရှိုးပွဲမှာလည်းသူပြောသွားတယ်ပေါ့နော်သူဒီနေ့လောက်သွားရဲ့ရှိုးပွဲမှာဆိုကင်ဆာရောဂါတတိယအနေန
ပြောင်းပြောင်းလေးနဲ့မယ်လေးရဲ့အချင်းကိုသူနားဆင်နေမယ်ဆိုတဲ့မယ်လေးယုံကြည်နေပါတယ်